အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ဗီဒီယိုမှာကျွန်တော်တို့ data science နဲ့ပတ်သက်ပြီးတော့ data science ဆိုတာဘာလဲအခုချိန်မှာဘာကြောင့် data science ကအရင် popular ဖြစ်လာတယ်လဲဆိုတာကိုဘဝတူတာဝေမျှခဲ့ပြီးဖြစ်ပါတယ်ဒီနေ့သင်ခန်းစာမှာတော့ data science workflow နဲ့ပတ်သက်ပြီးတော့သင်ကြားပေးသွားမယ်data science ကို project point of view ပေါ့နော် data science workflow နဲ့ပတ်သက်တာလို့ရှိရင် Google မှာရိုက်ရှာလိုက်ရင်ပုံစံမျိုးပုံသဏ္ဍာန်မျိုးနဲ့ရှိနေတာကိုတွေ့ရပါလိမ့်မယ်ဒီနေရာမှာတော့ project perspective ကနေပြီးတော့ဦးစားပေးပြီးတော့ပြောချင်ပါတယ်data science project တခုလုပ်တော့မယ်ဆိုရင်ပထမဆုံးအရေးကြီးတာကတော့ data collect လုပ်ဖို့လိုအပ်တာပေါ့နော်data တွေရှိနေတာမှန်တယ်အဲ့ data တွေကိုဘယ်နေရာတွေကနေ collect လုပ်မှာလဲ data source ကဘယ်ရရမှာလဲပြီးရင်ဒီ data တွေကိုဘယ်မှာသိမ်းဆည်းမှာလဲသိမ်းဆည်းတဲ့နေရာမှာလေ Microsoft Excel လို့ spreadsheet တွေကနေစပြီးတော့မှာ cloud based depending on the project level project ရဲ့ size ပေါ်မှာမူတည်ပြီးတော့ဒါအရေးပါတာဖြစ်တဲ့ data collection and storage နော် now data preparation ဆိုအားလုံးသိတဲ့အတိုင်းပဲဒီ collect လုပ်လိုက်တဲ့ data တွေထဲမှာဒါတွေ raw data တွေဖြစ်ပါတယ်အဲ့ raw data တွေမှာဆိုလို့ရှိရင်ရက်စွဲတွေလွဲနေတာရှိမယ်နော်ငွေသက် grade တွေကိုထည့်တဲ့အခါမှာရက်လခုနှစ်နဲ့ထည့်တာရှိတယ်လရက်ခုနှစ်နဲ့ထည့်တာရှိမယ်ဒါမှမဟုတ်အချက်လက်တွေမပြည့်စုံနေတာရှိမယ်နော်ဖုန်းနံပါတ်တွေလိုအပ်နေတာရှိမယ်ဒါမှမဟုတ် format တွေမှားနေတာရှိမယ်နာမည်တွေရေးတဲ့အခါမှာလည်းနော် spelling mistake တွေရှိမယ် regional တွေကိုသတ်မှတ်တဲ့အခါမှာဥပမာရန်ကုန်ကို YNGON လို့ပေါင်းတာရှိတယ်လို့ YGN လို့ပေါင်းတာမျိုးတွေလည်းရှိမယ်စသဖြင့်ဒီလိုရှိနေတဲ့ raw data တွေကိုကိုယ့်အတွက်အချက်လက်တွေကိုဆွဲမထုတ်ခင်ဒီ raw data တွေကို standardize လုပ်ဖို့လိုအပ်တယ်နော်မှားနေတဲ့အချက်လက်တွေရှိရင်ပြင်ဖို့လိုအပ်တယ်အဲ့ဒါဒီအားလုံးကိုခြုံပြီးတော့ပြောတာတော့ data preparation ပြောပါတယ်အဲ့တော့ဒီ data preparation မှာပေါ့ data cleaning တွေပါမယ်เนาะ data preparation ပါမယ် missing data တွေကိုဘယ်လိုမျိုးထည့်မလဲဆိုတာတွေပါမှာပေါ့အဲ့တော့နောက်တစ်ဆင့်အနေနဲ့ step 3နေကြတော့ဘာတွေကိုလုပ်ဖို့လိုအပ်လာပြီဆိုရင် okay data တွေဒီပြည့်စုံတဲ့တော့ပြည့်စုံသွားပြီအချက်လက်တွေလည်းမှန်သွားပြီဆိုရင်ကိုယ်တွေကဒီ data တွေကို analyze လုပ်တော့မယ်ဒီ data တွေကို analyze လုပ်တော့မယ်ဆိုပါစို့ကျောင်းတစ်ကျောင်းရဲ့ project တွေနဲ့စဉ်းစားကြည့်မယ်ဆိုရင်ပထမဦးဆုံးအဆင့်မှာဆိုရင်ကျောင်းသားတွေရဲ့ အချက်လက်တွေကိုစုဆောင်းပါမယ်နော်အဲ့တော့ storage အနေနဲ့ cloud base ကိုမသုံးသေးဘူးဆိုရင်ကိုယ့်ရဲ့ computer Excel ထဲမှာ data တွေသွင်းဖို့လိုအပ်တယ်ပေါ့ကျောင်းသားတွေရဲ့အချက်လက်တွေရှိမယ်အဲ့တော့ဒီကျောင်းသားရဲ့အချက်လက်တွေမှန်ကန်အောင်ကျွန်တော်တို့ data တွေကိုပြင်ဆင်မယ် data တွေကိုပြင်ဆင်ပြီးသွားလို့ရှိရင်ဘာတွေကိုဆွဲထုတ်မလဲလက်ရှိကျောင်းရဲ့အခြေအနေကိုသိဖို့အတွက်ဆိုလို့ရှိရင်ဘယ် data အကြောင်းသားတွေကတော့အများစုလာတက်တယ်ဟိုမှာရန်ကုန်ကကျောင်းသားများတယ်မန္တလေးကကျောင်းသားများတာနေပြည်တော်ကကျောင်းသားများတာဒါမှမဟုတ်ချင်းပြည်နယ်ဘက်ကကျောင်းသားများတာစသဖြင့်ဒီကျောင်းသားတွေရဲ့ geographical အခြေအနေဘယ် region တွေကနေပြီးကျောင်းသားတက်ကြတာလဲဒါမှမဟုတ်လို့ရှိရင်လည်း educational level ပေါ့နော်ဘယ် level ရှိတဲ့ကျောင်းသားများဆိုတာကိုယ့်ရဲ့တင်ထဲမှာလာတက်နေတာလေနောက်တစ်ခါသူတို့ရဲ့ဒီ social economical status ပေါ့နော်သူတို့ရဲ့ဒီမိသားစုအခြေအနေတွေကဘယ်လိုအခြေအနေတွေရှိတဲ့ကျောင်းသားတွေကကိုယ့်တင်ထဲမှာလာတက်နေတာလေစသဖြင့်ဒီအချက်လက်တွေရှိပြီးသားအချက်လက်တွေကနေပြီး current state of the training center ဒီကိုယ့်ရဲ့တင်နန်းကျောင်းရဲ့အချက်တွေကိုဆွဲထုတ်တယ်နော် exploratory data analysis ဆွဲထုတ်တယ်ဆွဲထုတ်တဲ့အခါမှာဒီလိုဆွဲထုတ်တဲ့အခါမှာကဏ္ဍတွေဆွဲထုတ်တာမဟုတ်ဘဲနဲ့ graph တွေပြဖို့လိုအပ်တယ်ဥပမာ line chart တွေ bar chart တွေဥပမာဆိုပါစို့မြန်မာနိုင်ငံမြေပုံကိုပြပြီးတော့ဒီ data အလိုက်နော်တက်လာတဲ့ကျောင်းသားတွေရဲ့အချက်လက်တွေကိုကြည့်နေဆိုရင်အထက်က management အနေနဲ့တော့၎င်းကိုယ်တိုင်တော့၎င်းကြည့်ရပို့ပြီးတော့လွယ်တယ်နော်မြင်တာတယ်ဒါကို visualization လို့ခေါ်တာပေါ့ exploratory data analysis and visualization ဟုတ်ပြီဒီချက်လက်တွေကိုရပြီဆိုရင်ကိုယ့်ရဲ့ marketing သွားတော့မယ်ဘယ် region ကိုတော့ကိုယ်ကပို့ပြီးတော့ market လုပ်တယ်ဘယ် region မှာရှိတဲ့ကျောင်းသားကတော့ပို့ပြီးတော့ drop out ဖြစ်သွားဖို့ချက်လက်ပုံမြန်တယ်ကိုယ်စီကနေပြီးတော့မှเนาะဒီတဲ့ကနေထွက်သွားဖို့ချက်လက်ရှိမယ်ဒါမှမဟုတ်လို့ရှိရင် recursive ပြန်လာမယ့်ကျောင်းသားများမယ်စသဖြင့်ဒီချက်လက်တွေကိုအသုံးပြုပြီးတဲ့အခါမှာအနာဂတ်မှာဖြစ်လာနိုင်တဲ့အခြေအနေကိုလှမ်းပြီးတော့ predict လုပ်တာကိုယ့်ရဲ့ data ဘယ် data အကြောင်းသားတော့ပို့လာတတ်နိုင်တယ်เนาะအဲ့တော့ marketing spending ကိုဘယ်လိုမျိုးသွားမလဲစသဖြင့်အဲ့လို decision တွေ data driven decision တွေချဖို့ရအတွက် machine learning model တွေကိုတည်ဆောက်ဖို့လိုအပ်တယ်ဆိုတော့ data science workflow ကိုပြောလို့ရှိရင်၄ဆင့်နဲ့ပြောလို့ရတယ်ပထမဆုံးစမှာတော့ data တွေကို collect လုပ်မယ်ဒီ properly သိမ်းပြီးသွားတဲ့အခါမှာကိုရီးယားဒီ data တွေကိုမှန်ကန်တဲ့အချက်အလက်တွေဖြစ်လာအောင်ကဏ္ဍတွေမှန်လာအောင် PPC မှုတွေ preparation တွေလုပ်မယ်ပြီးရင်အဲ့ဒီကနေ data တွေကို analyze လုပ်မယ် visualize လုပ်ကြည့်မယ်အဲ့ဒီကနေပြီးတော့မှ data driven decision တွေဖြစ်လာဖို့အတွက်เนาะ future event တွေကို predict လုပ်နိုင်ဖို့ရအတွက် data တွေကို model လုပ်ဖို့လိုပါတယ် okay ဆိုတော့ဒီ data science project တွေဒီ industry ရဲ့ field industry ရဲ့အမျိုးမျိုးမှာအသုံးပြုနေတာဖြစ်တယ်ဒါကြောင့်မို့လည်း data science ကပိုပြီးတော့ popular ဖြစ်လာတာဖြစ်တယ်ဆိုတော့ industry ရဲ့မှာဆိုလို့ရှိရင်
သုံးအများဆုံးဆိုလို့ပြောရလို့ရတာ financial ပေါ့ banking sector တွေ financial sector တွေ fraud detection critical ကိုเนาะဒီ fraud လုပ်တဲ့အခြေအနေတွေကိုကြိုပြီးတော့ဘယ်လို detect လုပ်လို့ရမလဲ။အော်ဒါမှမဟုတ်လို့ရှိရင်လုံးချီတယ်ပေါ့ customer တွေကိုလုံးထုတ်ချီလိုက်မယ်။လုံးထုတ်ချီမယ်ဆိုလို့ရှိရင်ဘလို့ကိန်းဂဏန်းတွေဘလို့ချက်လက်တွေကိုဒီ customer ကိုလုံးချီမှာလေ။အဲ့ဒီ customer ပြန်ပေးမှလားမပေးဘူးလား default ဖြစ်သွားနိုင်လားမဖြစ်သွားနိုင်သလား။ဒါတွေကိုကြိုပြီး predict လုပ်ဖို့လိုအပ်တာ။ဒါဆိုခုနကပြောတဲ့ data science workflow တွေကိုအသုံးချပြီးတော့ model တွေ predict လုပ်ဖို့လိုအပ်တယ်။အသုံးပြုကြတယ်။ financial sectors မှာဆိုလို့ရှိရင် data science ကိုအများကြီးသုံးနေတာကိုတွေ့ရမှာဖြစ်တယ်။အဲ့ဒီလိုပဲ health sectors ပေါ့ health sectors မှာဆိုလို့ရှိရင်လည်းအများကြီးအသုံးပြုလာတာကိုတွေ့ရတယ်။အထူးသဖြင့် COVID ဖြစ်ပြီးနောက်ပိုင်းမှာဒီ health sectors ရဲ့ data science ဒီတိတိတတ်တာတိုးတက်လာတာเนาะတိတိတတ်တာအသုံးပြုမှုများလာတာကိုတွေ့ရပါလိမ့်မယ်။အဲ့တော့ကိုရီးယားဒီ smart watch တွေเนาะ data တွေ collect လုပ်တယ် smart watch ကနေ data တွေ collect လုပ်ပြီးသွားတဲ့အခါမှာ IoT device တွေပေါ့เนาะဒီ device ကနေချက်လက်တွေကို collect လုပ်ပြီးတော့မှဒီ patient ဒါမှမဟုတ်ဒီ customer တယောက်ကိုဘယ်လိုမျိုး recommendation တွေပေးမလဲ။ဘာတွေကိုသူ့ကိုလုပ်ဖို့အတွက်မှထားပါတော့လေ့ကျင့်ခန်းလုပ်တဲ့လူတယောက်ဆိုလို့ရှိရင်ဘယ်လိုလေ့ကျင့်ခန်းတွေကိုလုပ်မလဲ။ဒါမှမဟုတ်ဒီ customer ပြေးနေတာလား။ဒါမှမဟုတ်လမ်းလျှောက်အောင်လမ်းလျှောက်တာလား။စသဖြင့်ပေါ့အဲ့ဒါတွေကိုလှမ်းပြီးတော့ analyze လုပ်ဖို့လိုပါတယ်။ဆိုတော့ဒါတွေဒီ health မှာအသုံးပြုနေတဲ့ project တွေဖြစ်ပါတယ်။နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်image recognition တွေပေါ့နော်။ဥပမာဆိုပါစို့ပစ္စည်းတစ်ခုကို scan ဖတ်လိုက်ရုံနဲ့เนาะကိုပစ္စည်းတစ်ခုဝယ်လာတယ်။အဲ့ပစ္စည်းမှာပါတဲ့ brand ကို scan ဖတ်လိုက်ရုံနဲ့ဒီမှာပါတဲ့ chemical ပါဝင်နှုန်းတွေเนาะဝယ်လာတဲ့ပစ္စည်းမှာရှိတဲ့ protein ပါဝင်နှုန်းတွေ mineral ပါဝင်နှုန်းတွေဒါတွေအချက်လက်တွေကိုကိုယ်မှအလွယ်တကူကြည့်လို့ရတာမျိုး။နောက်တစ်ခါဆိုလို့ရှိရင် retail shop တွေမှာ customer တယောက်ကအထက်ကိုဝင်သွားလိုက်တာလေဒီ customer နဲ့ပတ်သက်တဲ့เนาะသူ့ရဲ့အချက်လက်တွေအပြင်ဒီ customer ဘာတွေဝယ်တာရှိလဲဘယ်လိုပစ္စည်းတွေကိုတော့သူကဝယ်မှာဒါဆိုသူဝယ်တာရှိတဲ့ပစ္စည်းတွေသူစိတ်ဝင်စားနိုင်တဲ့ပစ္စည်းတွေကိုပြပေးတာမျိုးပေါ့နော်အဲ့တော့ဒါဆိုရင်ဒါ customer ရဲ့မျက်နှာကို recognize လုပ်ဖို့လိုအပ်တယ်လို့ဒီပြိုင်နေတဲ့မှာ customer ရဲ့ history ပေါ့ record data တွေကိုလည်းလုပ်ဖို့လိုအပ်တယ်ဆိုတော့ဒီခြုံပြောရရင်တော့ data science ဒီ industrial field တော်တော်များများမှာအသုံးပြုနေတာကိုမြင်ရလိမ့်မယ်အဲ့တော့ data science everywhere လို့တော့ပြောလို့ရတဲ့အခြေအနေဖြစ်ပါတယ်ဒါဆိုရင် data science workflow ဒီအကြီးဖြစ်တယ် data science ဆိုတာကเนาะ area အကြီးဖြစ်တယ်ဆိုတော့ data science တွေမှာပဲ data နဲ့ပတ်သက်ပြီးတော့တမွေးအကြောင်းပြုတဲ့လူတွေဒီအမျိုးမျိုး role အမျိုးမျိုးနဲ့တမွေးအကြောင်းပြုကြတာဖြစ်ပါတယ်အဲ့တော့ပထမဆုံးတစ်ခုက data engineer ပေါ့နော် data engineer တွေရဲ့ role ကအဓိကဘာကိုလုပ်ပေးလဲဆိုလို့ရှိရင် data တွေ store လုပ်တဲ့နေရာမှာ data တွေကိုဘယ်လို maintain လုပ်မလဲဘယ်လိုမျိုး stay မလဲเนาะ cloud ပေါ်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့ server ထဲမှာဖြစ်ဖြစ်အဲ့ဒီအပိုင်းကိုအဓိကလုပ်တာတွေဒီ data engineer ဖြစ်ပါတယ် data engineer တယောက်အနေနဲ့ဆိုလို့ရှိရင်เนาะ tools တွေအနေနဲ့ပြောလို့ရှိရင် MySQL tools တွေကိုနားလည်သဘောပေါက်ထားဖို့လိုအပ်တယ်နောက်ချက် role တစ်မျိုးကတော့ data analyst ပေါ့နော် data analyst တွေဒီတကယ်ဒီ programming concept တွေကိုအသုံးပြုပြီးတော့ Python တို့ဘာလို့အသုံးပြုပြီးတော့လုပ်တဲ့ data analyst တွေရှိတယ်လို့တစ်ဖက်မှာလည်း Power BI tools တွေကိုအသုံးပြုပြီးတော့လည်း data analyst ဖြစ်နေပါတယ်နော် programming concept ကိုလုံးဝမသုံးဘဲနဲ့ programming မသုံးဘဲနဲ့ data analyst ဖြစ်နိုင်တယ်အဲ့တော့မှဆိုပါစို့ business analyst တွေနော် health analyst တွေ analyst အမျိုးမျိုးရှိတယ်ဒီ analyst အမျိုးမျိုးဒီခုနက data analyst ရဲ့ပေးတဲ့အချက်လက်တွေကိုပူးပေါင်းပြီးတော့သူတို့ရဲ့ဒီ domain knowledge နဲ့ပေါင်းပြီးတဲ့အခါမှာအချက်လက်တွေကိုဆွဲထုတ်နိုင်မယ်နော် data တွေကို describe လုပ်နိုင်မယ်ဒီဟာကတော့ဘယ်လိုတွေဖြစ်နေလဲဘာကြောင့်ဒါဖြစ်နေရတယ်စသဖြင့်ပေါ့အဲ့ဒါတွေကိုလုပ်တာက data analyst ဖြစ်တယ်အဲ့တော့ data scientist က data analyst နဲ့ quite similar တူပါတယ်သို့တော့ data scientist ဒီပို့ပြီးတော့မှသူ့ရဲ့ focus ကဘာဖြစ်တဲ့လဲဆိုလို့ရှိရင် insight information တွေကိုဆွဲထုတ်တဲ့နေရာမှာအဓိကပို့ပြီးတော့မှ focus လုပ်တယ်data scientist ဖြစ်လာပြီဆိုလို့ရှိရင်တော့ဘာတွေပါလာတဲ့လဲဆိုလို့ရှိရင်ဘာတွေပါကိုကျွမ်းကျင်ရမလဲဆိုလို့ရှိရင် modeling လုပ်တဲ့အပိုင်းပေါ့နော် future prediction အပိုင်းတွေဒါတွေကိုလည်းပို့ပြီးတော့သိလာဖို့လိုအပ်တယ်နောက်တစ်မျိုးကတော့ machine learning engineer and scientist ပေါ့machine learning engineer and scientist လို့နာမည်ခေါ်ထားတဲ့အတိုင်းပဲဒီ role ကတော့အဓိကဘာကို focus လုပ်လဲဆိုရင် machine learning tools တွေကိုအဓိကလုပ်တဲ့ deep learning programming တွေကိုသိရမယ်နော် machine learning model တွေကို develop လုပ်မယ် data တွေကိုအသုံးပြုပြီးတော့ဆို having said that ဒီလိုပြောပေမဲ့အထူးသဖြင့်ဖွံ့ဖြိုးဆဲနိုင်ငံတွေမှာဆိုလို့ရှိရင် role တွေဒီ clear မဖြစ်သေးတာကိုတွေ့ရလိမ့်မယ် data analyst တယောက်ကိုလည်း data engineer ရဲ့အလုပ်ကိုလုပ်ဖို့အတွက်တစ်ခါတည်းမှာမျှော်လင့်တတ်ကြတယ်လို့ data engineer data science တယောက်ကိုလည်း data engineer knowledge ရှိဖို့တော့လိုအပ်တယ်ဆိုတော့ဒီ data science ကိုစပြီးတော့လေ့လာတဲ့လူတွေအနေနဲ့ overall သိထားဖို့လိုတယ်လို့
ကိုယ့်ရဲ့တွားမဲ့ specialization ပေါ့ data scientist ဖြစ်ချင်တာလား data analyst ဖြစ်ချင်တာလားပေါ့နော် ML engineer ဖြစ်ချင်တာလားဒီပေါ်မှာ motive ပြီးတော့ကိုယ့်ရဲ့သက်ဆိုင်ရာ tools ကိုကျွမ်းကျင်နေဖို့လိုအပ်တယ်ဒါပေမဲ့ရေဘူးရပုံတုတ္တတွေတော့ရှိထားနိုင်တယ်ဆိုလို့ရှိရင်ပိုကောင်းပါတယ် okay စပြီးတော့ quiz လေးတစ်ခုလုပ်ကြည့်အောင်ဒီမှာမေးခွန်း 3 ခုပေးထားပါတယ်ပထမမေးခွန်းက create a new table in the database ထဲမှာ table တိစောက်မှာဖြစ်တယ်အဲ့ table တိစောက်တဲ့အလုပ်ဒီ strictly speaking ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဘယ်သူရဲ့အလုပ်လဲ data engineer ရဲ့အလုပ်လား data analyst လား data scientist လားစဉ်းစားကြည့်အောင်နော်ဟုတ်ပါတယ် data engineer ရဲ့အလုပ်ပါ okay ဒုတိယတစ်ခုစဉ်းစားကြည့်အောင်ကိုယ့်ရဲ့အဖွဲ့အစည်းထဲမှာ marketing team ရှိမယ် management team တွေရှိမယ် IT တွေရှိမယ်သူက marketing team အတွက် dashboard ကို create လုပ်ကိုလုပ်ရတယ်ဒါဆိုရင်ဒီ role ဒီဘယ်သူရဲ့ role လဲ data analyst လား data engineer လား data scientist လားဒါမှမဟုတ် ML engineer လားစဉ်းစားကြည့်အောင်ဟုတ်တယ် data analyst ရဲ့အလုပ်ဖြစ်ပါတယ်နောက်ဆုံးမေးခွန်းကြည့်ရအောင်နောက်ဆုံးမေးခွန်းကဘာပြောထားလဲဆိုတော့ predict the number of ice cream sales in the rainy season မိုးရွာဒီမှာမိုးရဒီမှာရောင်းရမယ့်ရေခဲမုတ်ရဲ့အရေးအတွက်ကို predict လုပ်ခိုင်းနော်ရေဘူးရပြင်ကျွန်တော်တို့သိရင်မိုးရဒီဆိုရင်ရေခဲမုတ်ရောင်းအားကျသွားနိုင်တယ်လို့သိတယ်ဒါဆိုရင်ဟုတ်ပြီဘယ်လောက်ထိကျသွားမှာလဲကဏ္ဍကပါဖြစ်မှာလဲဒါကို predict လုပ်ခိုင်းတာဆိုတော့ဒီအလုပ်ကိုလုပ်ဖို့ကဘယ်သူရဲ့ role လဲဘယ်သူကလုပ်ရမှာလဲ of course data scientist ဒီမို့ machine learning engineering တွေနဲ့လုပ်မှာဖြစ်တယ်ဆိုတော့ခုနကပြောခဲ့သလိုပဲဒီ role တွေဒီသူ့နေရာနဲ့သူရှိပြီမဲ့စပြီးတော့အဖွဲ့အစည်းသေးတာပဲဖြစ်ဖြစ်ကုမ္ပဏီကသေးနေတာပဲဖြစ်ဖြစ်ဒါမမဟုတ်လို့ရှိရင်လည်းဒီ data နဲ့ပတ်သက်ပြီးကုမ္ပဏီက mature မဖြစ်သေးတာပဲဖြစ်တယ်ဆိုလို့ရှိရင်တော့သူ့အနေနဲ့ရေဘူးရเนาะရေဥဘုံတုတ္တကိုလည်းရှိထားရမယ်တည်ထားဖို့လိုအပ်တယ် cross roles တွေတည်ထားဖို့လိုအပ်ပါတယ်အဲ့တော့ဟုတ်ပြီကိုယ့်ရဲ့ roles ပေါ်မှာမူတည်ပြီးတော့ကိုယ်အသုံးပြုတဲ့ tools တွေကလည်းတခုနဲ့တခုမတူနိုင်ဘူးပေါ့အဲ့တော့ဘယ်လို tools တွေရှိလဲကြည့်ရအောင်ခုနကပြောတဲ့ data engineer တို့เนาะအနေနဲ့ဆိုရင် data engineer အနေနဲ့ဆိုရင်တော့အနည်းဆုံးသူ Java တည်ထားဖို့လိုအပ်တယ် SQL တည်ထားဖို့လိုအပ်တယ်ဒါသူ့အတွက်အရေးကြီးတယ် Python တည်ထားရင်လည်းကောင်းတာပေါ့เนาะတည်ထားမယ်ဆိုကောင်းတာပေါ့ဒါပေမဲ့အနည်းဆုံးကတော့ Java နဲ့ SQL တည်ဖို့လိုအပ်တယ် data engineer တယောက်အနေနဲ့ data analyst ကရော data analyst ဆိုရင် Python တည်ရင်ကောင်းတယ် R တည်ရင်ကောင်းတယ်เนาะ SQL လည်းတည်ထားတဲ့တာပဲနောက်တစ်မျိုးက data analyst ကဘာလဲလုပ်နိုင်လဲဆိုရင် Power BI tools တွေပေါ့ Tableau တို့ Google Data Studio ဒါတွေကိုအသုံးပြုပြီးတော့လည်း dashboard တွေကိုတည်ဆောက်မယ်ပေါ့ဒါ data analyst ရပါတယ်data scientist ဆိုရင်သိကြပြီ data scientist ဒီ Python သိရမယ် R သိရမယ် Scala သိရမယ်သူဒီ machine learning တွေ deep learning တွေနဲ့ဒါလည်းရင်ပါနေဖို့လိုတယ် machine learning engineer တွေလည်းဒီတိုင်းပဲသူတို့ဒီ machine learning တွေ deep learning တွေကိုကျွမ်းကျင်တဲ့တက်မြောက်နေဖို့လိုအပ်တယ် Python တွေ R တွေ Scala တွေ programming language တွေကိုလည်းသိဖို့လိုအပ်တယ်ဒါက common tools တွေနဲ့ programming တွေဖြစ်ပါတယ်နောက်သင်ခန်းစာမှာတော့ကျွန်တော်တို့ကအဓိကဘယ်ကိုသွားတော့မလဲဆိုရင် data science နဲ့ Python programming data science with Python programming ပေါ့ Python programming ကိုသုံးပြီးတော့သွားမယ် data science ဆိုပိုင်းဖြစ်တယ်အဲ့တော့အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့နောက်သင်ခန်းစာမှာတော့ Python ဆိုတာဘာလဲ Python tools တွေကဘာတွေလဲဘယ်လို library တွေရှိတယ်လဲအဲ့ library ကိုအသုံးပြုပြီးတော့ခုနကပြောတဲ့ data science project တွေကိုဘယ်လိုချဉ်းကပ်နိုင်တယ်လဲဆိုတာကိုသင်ကြားပေးတော့မှာဖြစ်ပါတယ်နောက်ဗီဒီယိုတွေကိုကြည့်ဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားဖို့ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် see you next time